ထိုင်ဝမ်ကနေတောင်တရုတ်ပင်လယ်ထိအငင်းပွားနယ်မြေတွေကိုမျက်စိထောက်ထောက်ကြည့်နေရင်းကအမေရိကန်ရဲ့ပြိုင်ဘက်ဖြစ်လာတဲ့တရုတ်ဟာ၎င်းရဲ့ပုံမခင့်မိတဲ့လေကြောင်းစွမ်းအားကိုထောက်လိုက်ဒရုန်းရင်တွေအန်ရည်များတဲ့အီလက်ထရောနစ်လက်နက်တွေကိုရှောင်ကွင်းနိုင်တဲ့ဂျက်လေရင်တွေနဲ့အင်အားပြသလိုက်ပါတယ်။တောင်ပိုင်းကမ်းခြေမြို့တော်ကျူဟိုင်းမှာပြုလုပ်တဲ့နိုင်ငံရဲ့အကြီးဆုံးလေကြောင်းအင်အားပြသမှုကိုဘေကျင်းရဲ့2035ခုနှစ်နောက်ဆုံးထားပြီးခေတ်သစ်စစ်ပွဲတွေအတွက်စစ်အင်အားကိုပြင်ဆင်ဖို့တွန်းအားပေးလှုပ်ဆောင်နေမှုကိုပြသလိုက်တာဖြစ်ပါတယ်။တရုတ်ဟာစစ်လက်နက်ကဏ္ဍမှာအမေရိကန်ရဲ့နည်းပညာနဲ့ရင်းနှီးမြှုပ်နှံမှုထက်နောက်ကျကျန်နေပေမဲ့ကွာဟမှုတိတ်မရှိတော့ဘူးလို့ကြွမ်းကျင်သူတွေကဆိုပါတယ်။ယခုနှစ်အတွင်းကအမေရိကန်ထောက်လိုင်းရေးအစီအခံစာတစ်ခုမှာတရုတ်ရဲ့ဩဇာကြီးထွားလာမှုကအမေရိကန်အတွက်အကြီးမားဆုံးချိန်ချောက်မှုတစ်ခုဖြစ်လာတယ်လို့ထောက်ပြထားပါတယ်။စက်တင်ဘာလ28ရက်အင်ကာနေကကျူဟိုင်းမှာထုတ်ဖော်ပြသခဲ့တဲ့ပြည်တွင်းနည်းပညာတွေထဲမှာတိုက်ခိုက်မှုတွေပြုလုပ်နိုင်စွမ်းရှိတဲ့ထောက်လိုင်းရေးဒရုန်းရဲ့အသစ်တစ်ခုရဲ့ရှေ့ပြေးပုံစံတစ်ခုကိုမြင်တွေ့ခဲ့ရပါတယ်။တောင်ပိုင်းအကျဉ်း 20.5 မီတာနဲ့အရှိ 15.8 မီတာရှိတဲ့ဆိုဘဒရုန်းဟာဒုံးကျည်တွေကိုတည်ဆောင်နိုင်ပြီးထောက်လိုင်းရေးနဲ့တိုက်ခိုက်ရေးစစ်ဆင်မှုတွေအတွက်ဒီဇိုင်းပြုလုပ်ထားတာဖြစ်တယ်လို့အလွတ်တန်းထောက်လိုင်းရေးအေဂျင်စီ James ကဆိုပါတယ်။အခြားအသစ်စံပြသမှုတွေအဖြစ်နေကြာစောင့်ကြံမှုနဲ့ရေချောင်းကင်းလက်ခြင်းတွေပြုလုပ်နိုင်တဲ့အမြင့်ပြန်ဒရုန်း WZ-7 နဲ့ Electronic လက်နက်တွေကိုဟန်တားနိုင်တဲ့တိုက်ခိုက်ရေးဂျက်လီယင် J-16D တွေလည်းပြန်သားခဲ့ပါတယ်။နှမျိုးစလုံးကိုလေတပ်မှလက်ရှိအသုံးပြုနေပြီဖြစ်တယ်လို့ပြည်တွင်းမီဒီယာတွေကဖော်ပြခဲ့ပါတယ်။ဒီလက်နက်အစ်စ်တွေဟာထိုင်ဝမ်ရေလက်ကြားနဲ့တောင်တရုတ်ပင်လယ်အရေးတစ်ခုလုံးမှာအရေးပါတဲ့အခန်းကဏ္ဍကပါဝင်လိမ့်မယ်လို့စီရေးသုံးသက်သူစုံချောင်းဖိန်က AFP ကိုပြောပြပါတယ်။တခြားနိုင်ငံတွေနဲ့အငင်းပွားနေစေဖြစ်တဲ့တောင်တရုတ်ပင်လယ်ရေပိုင်တဲ့အားလုံးနီးပါးကိုတရုတ်က၎င်းတို့ပိုင်ဆိုင်ကြောင်းပြောဆိုထားသလိုကိုပိုင်အုပ်ချုပ်ခွင့်ရထိုင်ဝမ်ကျွန်းဟာလည်းတရုတ်ရဲ့ခွဲထုတ်လို့မရတဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်လို့ဆိုပါတယ်။တရုတ်ဟာပေါ်ချောင်ကောင်ဒရုန်းတွေနေရာမှာနည်းပညာမြင့်ဒရုန်းတွေနဲ့အစားထိုးပြီးရှင်းရှင်းလင်းလင်းနေရာယူလာခဲ့တယ်လို့ James Company ရဲ့လေလာသုံးသက်သူ Calvin Wang ကဆိုပါတယ်။အမေရိကန်နဲ့ဥရောပနိုင်ငံတွေကအလားတူစစ်လက်နက်တွေကို၎င်းတို့ရဲ့လက်ရွေးစင်မာမိတ်အုပ်စုရဲ့ပြင်ပကိုထောက်ပံ့ပေးအပ်ဖို့ခြေထုံချထုံဖြစ်နေခဲ့တယ်လို့သူကဆိုပါတယ်။တရုတ်ဒရုန်းတွေကတော့အရှိအလဲပိုင်းစစ်ပွဲတွေမှာအသုံးပြုတာတွေ့ကြရသလိုအခြားဒေသတွင်းနိုင်ငံတွေကိုပါရောင်းချပေးနေတာကိုတွေ့ရပါတယ်။အလားတူ J-16D ဂျက်တိုက်လေယာဉ်ဟာလည်းပြည်သူ့လွတ်မြောက်ရေးတပ်မတော်ရဲ့အလုံးစုံတိုးတက်လာတဲ့တိုက်ခိုက်ရေးစွမ်းရည်တွေကိုတွေ့မြင်ကြရတယ်လို့စင်ကူနန်ယန်နီးပညာတက်သူကတရုတ်စစ်လက်နက်ကျွမ်းကျင်သူ James Char ကဆိုပါတယ်။ဒါကတကယ်သိတာတဲ့တိုးတက်မှုတစ်ခုဖြစ်ပါတယ်။အဲ့ဒါကလေကြောင်းရန်ကာကွယ်ရေးအတွက်အထူးလှုပ်ဆောင်ထားတဲ့ပြင်ပတွေကိုဝေဟင်အီလက်ထရောနစ်စစ်ဆင်ရေးတွေပြုလုပ်နိုင်တဲ့စွမ်းရည်တွေတရုတ်စစ်တပ်ကိုပိုင်ဆိုင်သွားစေတယ်လို့သူကဆိုပါတယ်။